အားလုံးပဲမင်္ဂလာပါရှင်ယွန်းပေါ့စကတ်ကယွန်းဖြစ်ပါတယ်ရှင်ယွန်းကဒီနေ့မှာတော့မနေ့တုန်းကမမရေသာရဲ့ heart sound ကိုဖတ်ပြနေတာပေါ့နော်အဲ့ဒီ sound လေးရဲ့အဆက်ကလေးကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်1ထွက်ခွာသွားစဉ်ကတည်းကဘေးမှနေရာတစ်ခုအမြဲတမ်းအတွက်ခြံထားပေးခဲ့ပြီးသားပြန်လာမယ်မဟုတ်လားဆိုတဲ့မိကွန်းတွေမမေးနေခဲ့ဘူးမေးစရာလည်းမလိုခဲ့ပါဘူးပန်းဝင်းလွာလေးတွေလေနဲ့အတူပြန့်ကျဲသွားတယ်ကျွန်တော်ယုံကြည်မှုအစိတ်အပိုင်းတွေလိုပေါ့အနန်းတစ်ချက်နဲ့အသက်ဆက်နိုင်ပါတယ်ခမားဖြစ်နေလို့ပါဒါကိုကျွန်တော်ပို့ယုံပါတယ်3ခွင့်လွှတ်ဖို့ခမားဘယ်တော့မှမတောင်းမှန်ခဲ့ဘူးမှန်နေထင်ပြီးထွက်သွားခဲ့တဲ့ကြောပြင်မယ်ပြန်လှည့်မလာလဲခွင့်လွှတ်နိုင်နေဆိုတာသိနေမယ်မဟုတ်လားဒါဆိုလုံလောက်ပါတယ်4အရင်လိုအပြုံးမပြုံးဖြစ်ပေမဲ့ပျော်နေပါမယ်ခမားဆိုသွားတဲ့ feel you again the chin လို့ပေါ့ it's been a long day without you my friend အချိန်တန်တော့ပြန်တွေ့ကြပါမယ်အချိန်မတန်သေးတော့လွမ်းကြပါမယ်ငါတူညီတဲ့ဖြတ်တန်းရမှုတွေမှာမတူညီတော့တဲ့လက်ဟာမှုတွေနဲ့6အိမ်မက်တွေကတိမ့်လှတယ်တိမ့်လှလုံးလုံးလဲအိမ်မက်လို့ခေါ်တာဖြစ်မယ်ခွန်တွဲဘူးတဲ့လက်တစုံကိုလွမ်းတဲ့အခါသချင်းရေးဖြစ်တယ်စာသားတွေတည်းအထိလိုက်လာတာကတော့ခမားတကယ်လွန်ပါတယ်အရင်လိုတီးတိုးပြောစရာဘေးမှာမရှိတဲ့အခါခတ်တယ်ဒီလိုပါပဲခမားမရှိတဲ့အခါအရာရာခတ်တယ်အမတ်တရားတွေကိုအိတ်ကက်ထဲထဲပြီးမလွမ်းတော့ကြောင်းတတိယတိုင်းထိုင်အောင်တက်တဲ့အယူရင့်မှုမျိုးပါပဲထွက်ထွက်ကြတယ်အနာတရားတွေ30ရှင်ဘတ်ထဲကလေးပြရီလှုပ်လိုက်တယ်ကဘာတချမ်းကတကားပိတ်ထားတဲ့အပြာရောင်အင်္ဂလိပ်စီ1သူစိတ်လက်ကြည်တာဘူးဆိုကျဲတွေကြွေလဲရတယ်အကျဉ်းနာတွေသိလဲဖြစ်တယ်ကဘာဟာသူ့နှလုံးသားနီးမှသာတီးတီးတန့်တန့်လဲတယ်2တန်တရာတစ်ချောက်စိတ်ရစနန်လေးကိုရှင်ဘတ်ထဲထည့်သွင်းရအောင်မယ်တယောက်ထဲအတွက်လင်းနဲ့မိအိမ်ဖြော့ဖြော့လေးတော့ထွန်းပေးခဲ့တယ်3ဆက်ပြပူပေါင်းလေးပေါက်သွားတော့ကငိုတန်တူတူလေးကြားလိုက်သလိုမျိုးလူမြင်ကွင်ရနာကျင်မှုတွေကိုကျွန်တော်တယောက်ထဲကြုံနေတာလဲဖြစ်ကောင်းဖြစ်ပါမယ်4သူ့ကိုချစ်ဖို့ပါရီလိုလေအရင်ဆုံးကျွန်တော်ကိုကျွန်တော်ပျောက်ဆုံးမသွားဖို့လိုမယ်ထင်တယ်ငါဂျောင်းတစ်ခုလည်းဖြစ်တယ်ခြောက်တစ်ခုလည်းဖြစ်တယ်တခါတရံခိုးဝင်စရာတခါတရံလွမြောက်ခြင်းစရာ6ချားထားတဲ့စီးကိုဆွဲသွားတဲ့အပြုံးမှတ်မိပါတယ်အိမ်မက်တွေတဲ့ငိုကျင်တဲ့အခါထဲထဲဖြော်မယ်ခွန်ဆိတ်ရဲ့အေးခဲမှုတွေကိုသူ့ရေတံလေးနဲ့ဖြော်ဖြော်ချရတယ်မြစ်တာလိုတဲ့ကျွန်တော်မှာသူ့နဲ့ဝေးမရတဲ့ယောဂရှိတယ်8ပြောင်းလဲခြင်းတွေကခါသေးတယ်လားဟင်အန်သူဘာမှမပြောင်းလဲတာကမှပူခါခဲ့တာကိုနှလုံးသားလေးခဏတစ်ဖြုတ်တက်တာသွားဖို့ဝင်သက်တစ်ဆိုင်မှာ
အချစ်တွေထဲပါဒါဆိုထွက်သက်ကဝင်သက်စာပါပေါင်းလုံလုံလောက်လောက်လွမ်းနေမယ်30ပုံမြင်မပြီးခင်ထထွက်သွားတော့မယ်အဆုံးသက်ကိုကျွန်တော်ကသိနေပါတယ်1အသေးဥပန်းလို့ခေါ်မယ်သူသာပထမသူသာဒုတိယသူသာထောက်ရာကိုယ်အိမ်မက်တွေကရက်ရှိတယ်နှစ်ရေတံလေးကိုကြားတော့အိမ်မက်တွေလန့်နိုးသွားရတစိမ့်လောက်ပါမင်းမျက်ဝန်းတွေစီမင်းဆက်ခွင့်ခဏတော့ပြုတ်သုံးရွက်ဝါလေးတွေကိုတလွာစီစီးအောင်ချေထားခဲ့တယ်ကိုမဖြူစင်တာမင်းသိပါတယ်အချစ်ရယ်လေးတိမ်တွေစီပြေးသွားခြင်းတော့မဲလားပုံမြင်တွေယုံကြည်တတ်တုံးလားအယောင်ပြောင်းတဲ့တိမ်တွေကိုမြင်တဲ့ခဏအချစ်ရောင်စဉ်အမြဲဆန်းတဲ့ဒီမြတ်တာတစ်ချက်တော့တတိတရာရှိပြီပါငါစကူလေးရင်တွေပြက်ကြရင်မရေပြင်းတဲ့အချစ်ရဲ့စိတ်ကူရင်မိုးဆိုတာချစ်တဲ့သူတိုင်းမှာရှိပါတယ်6အပြုံးတွေမှာအယောင်ရှိတယ်သူ့အတွက်မင်းပြုံးတာအကျင်နာရောင်လေကိုယ့်အတွက်မင်းပြုံးတာအပြာရောင်ဆွေးခွန်ရေလိုက်ရအချိန်တန်တော့ကန်းဆက်ကိုနှုတ်ဆက်ရတယ်မင်းချီရဲ့ကြိုးကသဲပြင်ကအယုတ်ပဲထိလွယ်ရှလွယ်ပြက်လွယ်စီးလွယ်ရှစ်ချီရဲ့ကြိုးလေးမြဲဖို့ဘာတွေထပ်ကြိုးစားရမလဲမင်းကင်ထားတာအသေးနှလုံးမို့ပါပြက်ကြတဲ့အခါကိုကကြက်ွယ်သွားတော့မှကိုစိုက်ပျိုးသမားကအချစ်တန်တန်မို့ပွင့်တဲ့လန်တဲ့အချိန်နန်းကျင်နန်းမခင်းကျင်ခင်းမ30ပုံမြင့်တွေယုံပါတယ်မင်းကိုလည်းယုံပါမယ်တင်နှွေးပါစေထွေးပါစေအဝေးကတောင်းနေစုမှုအဖျားခက်ယုံသာဖြစ်မယ်ရောက်မဲ့ပန်းတွေကိုမဆိုင်နိုင်နှစ်တသက်စာနေရဥထားပေးမယ်လွမ်းရတဲ့ရာသီမှာခဏတစ်ဖြုတ်တော့အလေလာပါ3မျက်တောင်ဖြားလေးတွေမှာအိမ်မက်တွေပြိုးမိတယ်ရိပ်မိတင်မိသမျှအနာတရားတွေပါမျက်ရည်ဟာတသက်စာထက်ပိုခဲ့တယ်4စိတ်မှလမ်းမှာမင်းစိမ့်သမျှကိုယ်ကဘာမှာလာလာစိုက်တဲ့ဒဏ်ရာငါလိုအပ်ခြင်းဟာတစ်ဖက်သက်ဖြစ်ပြီးမလိုအပ်ခြင်းနဲ့လည်းတစ်ဖက်ကသက်တယ်ရောက်တဲ့ခီးတွေကိုမဆက်နိုင်6ကိုချင်းမစားနဲ့အချစ်မချစ်တတ်စေချင်ပါဘူးမင်းကိုကိုက9မျက်ဝန်းထဲကတိမ်တွေနဲ့လွမ်းမှုတသက်ရင်းနှီးခဲ့ရတာ10အချစ်ကိုဖြစ်တည်ဖို့ဆိုဆွဲလမ်းမှုတစ်ခုလိုတယ်ကိုကတော့ပြိုးခဲ့ရပါတယ်ပန်းကလေးတွေမိုးရဲရည်တယ်ကိုရေဒီယိုကရာသီဥတုကျင်ညာတယ်အချစ်ရဲ့တသက်တာမိုးလေဝသခန့်မှန်းချက်မှာနေရာကွက်ကြားအမုန်းထစ်ချုံရွာပါမယ်တဲ့30ဆက်လို့ပျော်ရွှင်ပါဘယ်တော့မှမိုင်းမညို့စေချင်တာကိုယ့်ရဲ့ကောင်းခင်ဗျာ1စတွေ့ခဲ့တဲ့မနက်မှပဲမင်းကိုကိုကတသက်လုံးလွမ်းနေရတော့မယ်ဆိုတာသိခဲ့တာ2အတူတူတွဲလျှောက်ဖူးတဲ့လမ်းလေးတွေရှိဖူးတယ်နော်အခုလည်းလျှောက်တယ်ကိုတယောက်တည်းဒီလန်းလေးကဒီအတိုင်းကိုလဲတကယ်တော့ဒီအတိုင်း
3ရဲတန်းချွချိုလေးနဲ့မျက်လုံးလင်းလင်းလေးတွေကို့ကပါကိုမင်းကချိုးစေတယ်သို့တော်ပေါ့သူ့ကပါကိုမှမင်းကလင်းစေခြင်းနဲ့မဟုတ်လားတကယ်တော့ကို့အဆကလေးကတည်တယ်လေးနှက်ပြရအောင်အင်ဂျီလင်းဝတ်တုံးမဲလားကိုတော့ခောက်သိမ့်ထားတယ်ဟိုးအတွင်းကတစ်တာလေးထဲမှာလွမ်းတဲ့အခါထုတ်ကြည့်တယ်အငွေအသက်တွင်ငါမင်းပြုံးလို့နေတာခဲ့တဲ့နေ့တွေကိုသတိရတယ်ကိုကပါအေးခဲ့တဲ့အခါနည်းနည်းနှွေးလို့နှွေးညာပေါ့ပြန်ပြန်နှွေးရတယ်ကို့မဲ့အမှတ်တရတွေနဲ့6သူ့ကြောင့်ရင်နေတော့ကကိုငိုရတယ်သူ့ကြောင့်ငိုတယ်ကြတော့မရင်နိုင်ခဲ့အတုံးအလဲဟာမင်းနဲ့ဆိုကို့မှာအထီးခိုက်တွေကြီးခွန်ဟိုတနေ့ကသတိရတယ်ဒီနေ့ကျမေးသလိုလိုပဲမင်းဟာအသက်ရှူရလေလိုပါပဲတခါတခါရှင်သန်မှုလိုအပ်နေမှန်းမေ့သွားတယ်လိုအပ်နေတော့လေရှစ်ပန်းတွေမပွင့်လာဘူးမိုးရရွာပဲမဲ့ဒီလိုနဲ့မင်းကိုတွေးမိသွားတယ်ကိုအရင်ကစာအဟောင်းတွေပြန်ဖတ်မိတယ် good luck တဲ့မင်းပြောသွားတယ်ခက်တီတီနဲ့ငါကရေပြထားတယ်ငိုချင်နေတာငါမဟုတ်တလို့နဲ့30ဖုန်းထဲမှာမဖြည့်ရတဲ့ file တခုရှိတယ်မင်းပြုံးနေပြီငါလိုက်ပြုံးမိနေတဲ့နေ့တွေအခုတော့မင်းပြုံးနေလဲငါလိုက်မပြုံးနိုင်တော့7ကြောပြင်းကိုငင်းရှောက်ဖူးတယ်တစ်သက်လုံးငင်းနေရမယ်ဆိုတာတွင်းရင်းနဲ့